ထေရဝါဒဗုဒ္ဓဘာသာမှာဘာသာရေးရဲ့အတွင်းစီတွေက၁၀ပါးသောသီလကိုခံယူလို့စာဝါကျက်မှတ်ရင်သာသနာအမွေခံသာသနာအမျိုးကိုအသက်ဆက်ရမကပြန်ပွားစီပင်မှုသင်အားလေးကျက်နေကြတဲ့အသက်၂၀အောက်သာသနာဝန်ထမ်းရနေသူတွေကိုပါဠိမှာတော့တာမဏေလို့ခေါ်တယ်ဗမာလိုတော့ကိုရင်ပေါ့ရှေးခေတ်အခါဗမာမျိုးသားများဟာစာဝါလိုက်နိုင်ခြင်းပင်ကန်းတောင်စသည်တို့ကိုပြပြတတ်တတ်ရွတ်ဆိုနိုင်ခြင်းမှအများအားဖြင့်ရှင်ပြကြတာဆိုတော့အခုခေတ်လိုလက်ပွေရွယ်မတ်တပ်ပြေးစားရွယ်လောက်နဲ့တာမဏေပြုကြဟန်မတူရှေးကဗမာမင်္ဂလိများကချစ်သူရေးစားမှမဟုတ်ပါဘူးခေါ်ယူခေါ်စဉ်ကိုကကိုယ့်ရဲ့ကြီးသူကိုခေါ်တော့ဦးရင်ရွယ်သူကြတော့ကိုရင်ငယ်သူကြတော့မောင်ရင်လို့ခေါ်ကြတာဥပမာအရင်ခေတ်ကစကားတွေဒါမှမဟုတ်အတန်ဇလန်းတွေနားထောင်ကြည့်ကိုရင်သားအေးတို့ကိုရင်ချက်ကြီးတို့ခေါ်သုံးဆွကြတာတွေရှိပါတယ်မောင်ရဲ့နာမည်ဘယ်သူလဲလို့မိများနဲ့တိုင်ရလို့တွေလည်းရှိတယ်။သာသနာ့နယ်ဝင်သွားတဲ့တာမဏေကိုအသက်ရွယ်အားလျော်စွာထိုနည်း၎င်းပဲခေါ်ကြမယ်တဲ့။နောက်ကယင်းဆိုတဲ့စကားလုံးကလည်းမူရင်းကရှင်များဖြစ်နေမလားမသိဘူး။ရှင်ပြုမောင်ရှင်လောင်းစသည်တို့အပြင်တန်းပြီကိုထင်းထင်းဆောက်ဆောက်သူကိုရှင်မယင်းတိလဆောင်သူမှုသာသနာ့နယ်ဝင်အမျိုးသမီးကိုတိလရှင်လို့ခေါ်ကြတာကြောင့်ပါ။ရှင်တာမဏေတွေကိုလည်းမူရင်းကကိုရှင်လို့ခေါ်ခဲ့မယ်တဲ့။ကလာယူလျော်လာတော့မှဟတ်ထူးပြောက်လို့ကိုရင်လို့ပဲခေါ်ကြတယ်လို့ထင်မြင်မိပါကြောင်းအရေးတော်ပုံအောင်ရမည်